မင်္ဂလာပါရှင်လိုလတ်တဲ့အာရှတန်အစီအစဉ်ရဲ့မနေ့ကင်းသတင်းတွေကိုဆက်ပြီးထုတ်လွှင့်ပေးပါရောင်းမယ်ရှင်ကုလသမဂ္ဂဖွံ့ဖြိုးရေးရာသီစဉ်အာရှပစိဖိတ်ဒေသဆိုင်ရာဌာနက၂၀18ခုနှစ်အတွက်ချီးမြှင့်တဲ့ NP Awards ကိုမြန်မာနိုင်ငံကဒေါက်တာစင်တီးယားမာအပါဝင်အာဖဂန်နစ္စတန်အင်ဒိုနီးရှားဂျပန်ပါကစ္စတန်ဖိလစ်ပိုင်နဲ့တခြားနိုင်ငံနိုင်ငံတွေကငြိမ်းချမ်းရေးအမျိုးသမီးအရေးနဲ့ကလေးသူငယ်ရေးလှုပ်ရှားသူ၁၀ဦးကရရှိခဲ့ပါဗျာ ဒေါက်တာဆင်တီယာမောင်ဟာ1988ခုနှစ်ဒီမိုကရေစီရေလှောင်ရှားမှုမှာပါဝင်ခဲ့ပြီးထိုင်းမြန်မာနေဆက်ဒေသမှာဒုက္ခတွေတူးဖြစ်ခဲ့ပါတယ်။အဲဒီနောက်သူဟာထိုင်းမြန်မာနေဆက်တခြားတိုင်းနာကြေးရော်တွေကဒေသခံတွေဒုက္ခတွေရှင်ပြောက်လူတမာတွေမိဘမဲ့ကလေးတွေကိုထိုင်းနိုင်ငံထဲဆောင်ပြုတ်မှာမဲရော်နာမည်နဲ့စေကမ်းဖွင့်ပြီးနှစ်ပေါင်း30နှစ်ပါလူမျိုးပါတာမခွဲခြားဘဲကျမ်းမာရေးဆောင်ရှားမှုပေးခဲ့ပါဗျာရှင်။ အထူးသဖြင့်ငင်းကျမ်းမှုမရှိတဲ့နေဆက်ဒေတာကမျိုးသမီးတွေရင်ဆိုင်နေရတဲ့စိတ်ကျမ်းမာရေးနဲ့ကိုဝေဆာမျိုးသမီးတွေအတွက်အရေးပေါ်ကျမ်းမာရေးဆောင်ရှားမှုလုပ်ငန်းတွေကိုဆောင်ရွက်ပေးနေတဲ့တူအဖြစ်တဲ့လို့စူရေးချေရေဖွဲ့ကကြီးညာခဲ့ပါဗါရှင်အိန္ဒိယမြန်မာထိုင်းသုံးဘက်ဆိုင်ဝေပြည့်လက်မှကြီးကိုလာမယ့်နှစ်နှစ်အတွင်းမှာပြည်တည်နိုင်ဖို့မျှော်လင့်တယ်လို့အိန္ဒိယနိုင်ငံသားရေးဝင်ကြီးဌာနအာဆီယံရေးအတွင်းကပြောလိုက်ပါတယ်အိန္ဒိယအနေနဲ့ဒီလက်မှကြီးကိုတခြားနိုင်ငံတွေနဲ့ပါဒူးချက်ဆက်သွင်းနိုင်ဖို့ရည်ရွယ်ထားတယ်လို့လည်းဆိုပါတယ် မိုင်ပေါင်း150လီးပါရှည်တဲ့အဲ့ဒီလမ်းမကြီးဟာမြန်မာနိုင်ငံကနေတဆင်းအိန္ဒိယနိုင်ငံမိုရီမြွတ်နဲ့ထိုင်းနိုင်ငံမဲဆောက်မြွတ်ကိုဆက်သွယ်မှဖြစ်ပါရတယ်။အာဆီယအိန္ဒိယလွတ်လပ်တဲ့ဂုံသွဲကြီးနယ်ပယ်တရက်ထူထောင်ဖို့လဲအိန္ဒိယကကြီးမှန်းထားပါတယ်။လမ်းဖောက်လို့ရမှာပထဝီမြေမျက်နှာပြင်အနေထားနဲ့တူတေမျောလင့်မထားတဲ့ပြဿနာတွေဂျုံတွေ့ရပေမဲ့လုပ်ငန်းအခြေအနေတိုးတက်ကောင်းမွန်နေတယ်လို့မနေ့ကကျင်းပတဲ့အိန္ဒိယအာဆီယမိတ်ဖက်ဆွေးနွေးပွဲမှာအိန္ဒိယအတူဝင်ကပြောကြားခဲ့ပါဗျာရှင်။ အင်ဒိယနိုင်ငံမှာကျင်းပနေတဲ့ရွေးကောက်ပွဲမှာမဲစင်တာ၄၅ခုရဲ့မဲပေးနိုင်သူစည်ရင်ထဲမှာရိုဟင်ဂျာမွတ်စလင်တွေပါနေတာနဲ့ပတ်သက်ပြီး BJP ပါတီကရွေးကောက်ပွဲကော်မရှင်ကိုတိုင်ကြားလိုက်ပါတယ်။ရွေးကောက်ပွဲတာဝန်ရှိသူတွေဘက်ကတော့စက်တင်ဘာလကစစ်တမ်းကောက်ထားတဲ့မဲပေးနိုင်သူစည်ရင်ထဲမှာရိုဟင်ဂျာမွတ်စလင်အယောက်၁၅၀ရဲ့နာမည်တွေကိုတွေ့ရပြီးအများစုကိုဖျက်ထားပြီလို့ဆိုပါတယ်။ မဲပေးဖို့ထက်နေထိုင်ဖို့အထောက်အထားတစ်ခုရအောင်မဲဆန္ဒရှင်ကတ်လိုချင်တဲ့ရိုဟင်ဂျာမွတ်စလင်တွေကိုရွေးကောက်ပွဲအတွက်မဲပေးနိုင်သူစီးရင်နဲ့မှထည့်လိုက်တာဟာအာဏာပိုင်တွေရဲ့အမှားဖြစ်တယ်လို့ရိုဟင်ဂျာရေးဆောင်တဲ့ရှင်းနေတဲ့ဦးကပြောပါဗျ။ရေးဆောင်သူတိုးကတော့မဲဆန္ဒရှင်ကတ်ကန်ဆောင်တဲ့ရိုဟင်ဂျာမွတ်စလင်အမှုနှမှုရှိခဲ့ပြီးသူတို့ကိုဖမ်းဆီးပြီးဖြစ်ကြောင်းနဲ့လက်တလုံးမှာတော့အလားတူပြဿနာမျိုးမရှိဘူးလို့မျိုးရသတင်းကိုပြောခဲ့ပါဗျ။ Sorry အရပြပီးရင်ဆူလီမန်ရဲ့လူသားချင်းစာနာထောက်ထားမှုထောက်ပံ့ကူညီရေးဗဟိုကအဖွဲ့အပွဲတွေဟာဘင်္ဂလားဒေ့ရှ်နိုင်ငံကကောဇက်စပဇာကရိုဟင်ဇာဒုက္ခသည်စခန်းတွေအတွက်စားနပ်ရိက္ခာတွေကိုမနေ့ကလာရောက်လူဒန်းသွားပါတယ်။အဲ့ဒီအဖွဲ့ကစန်စီနဲ့ပယ်တန်ဂျင်1400ကျော်လူဒန်းခဲ့တာဖြစ်ပါတယ်။ဒီကူညီတွေဟာရိုဟင်ဇာဒုက္ခသည်စခန်းတွေမှာအရေးပေါ်လိုအပ်တဲ့အကကမ္ဘာစာနပ်ရိက္ခာအစီအစဉ် WFP ကနေတဆင့်ဖြန့်ဝေနိုင်ဖို့လူဒန်းခဲ့တာပါ။ ဒီအဖွဲ့ဟာရိုဟင်ဂျာတွေအတွက်လိုအပ်တာတွေကိုဆက်ပြီးလှူဒန်းသွားမယ်လို့လည်းသိရပါရဲ့ရှင်။ကချင်ပြည်နယ်မှာတရုပ်ဘက်ကလာပြီးစိုက်ပြိုးနေတဲ့တ िश ူးငပျော့ဆိုင်ခင်းတွေဟာပြည်နယ်အစိုးရကခွင့်ပြုထားတာမှရှိပဲစိုက်ပြိုးနေတာလို့ကချင်ပြည်နယ်အစိုးရဘန်ဒါအခွန်ဝင်ကြီးဌာနဝင်ကြီးဦးဝေလင်းကပြောပါရတယ်။တရားမဝင်တ िश ူးငပျော့ဆိုင်ပြိုးနေတဲ့ကုမ္ပဏီတွေကိုတရားဝင်မှပုံတင်လျှောက်ထားဖို့အကြောင်းကြားစာပေးပို့ထားတယ်လို့လည်းဆိုပါရတယ်။တ िश ူးငပျော့ဆိုင်ပြိုးတဲ့အပေါ်မှာကောက်ခံရရှိတဲ့အခွန်ငွေပမာဏတက် ဒေတာရဲ့ရာဒီအူဒုနဲ့မျိုးအောင်ဆုံးရှုံးမှုပမာဏကပုံများနေတယ်လို့လည်းပြည်နယ်လွတ်တော်ကိုစရဲဦးစော်မူးတော်ကပြောပါရတယ်။တ िश ူး ng ပျောကိုဆယ်နေဝင်းစင်စိုက်ပြိုးလိုက်ရင်အဲ့ဒီစိုက်မြေတွေမှာဘာလို့မှစိုက်ပြိုးလို့မရတော့လို့အောင်မြေဆီလွာပျက်စီးသွားတယ်လို့လည်းပြောပါရတယ်။ဒီကိစ္စနဲ့ပတ်သက်ပြီးကချင်ပြည်နယ်ဒေသခံတွေကမှအငင်းပွားမှုတွေဖြစ်ပေါ်နေတယ်လို့သိရပါပါတယ်ရှင်။ အမရပူရာမျိုးတောင်လေးလုံးចောင်းနိုင်မှဂျင်းပါခဲ့တဲ့ကွင်လွန်သူဆိုင်ဆာမာကြီးလူရုတော်မာရဲ့တရားသုံးနှစ်မြောက်မွေးနေ့အထိမ်းအမှတ်ပွဲကိုမန္တလေးတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မောင်မတက်ရောက်ခဲ့ဘူးလို့သိရပါဗါ။၂၀16တုန်းကဂျင်းပါတဲ့လူရုတော်မာအထိမ်းအမှတ်ပွဲကိုတော့ဒေါက်တာဇော်မြင့်မောင် ਨੇ မန္တလေးတိုင်းအစိုးရအဖွဲ့ဝင်၄တက်ရောက်ခဲ့ပြီးပေမဲ့ပြီးခဲ့တဲ့နှစ်နဲ့အခုနှစ်မှမတက်ရောက်ကြတာပါ။လူရုတော်မာဟာညီဉဲကြီးညီညွတ်ကြီးဒီမိုကရေစီရေးနဲ့လူတန်းစားညီမျှရေးဆိုတဲ့အချက်တွေကိုနိုင်ငံဆွဲခဲ့သူဖြစ်တဲ့လို့ နိုင်ငံတော်အတိုင်ပင်ခံပုဂ္ဂိုလ်ဒေါက်တာဆန်းစုကြည်ကိုပုဂ္ဂိုလ်ရေးရာရည်တီကျက်ရပါလေးစားသူဖြစ်တယ်လို့အခမ်းနာတယောက်ကထဲသူတွေကပြောပါဗျ။အဲ့ဒီထိမ့်မတ်ပွဲမှာကြပြဆရာကိုလေးအင်းဝကောင်ကြီးစိုင်းဆရာမောင်တစ်လွင်လူတို့စိုင်းဆရာထက်မြတ်တို့ကအမှတ်တရစကားတွေပြောခဲ့ကြပါဗျာရှင်။ နိုင်ငံ၏အကျဉ်းထောင်ကပြစီယာမအောင်ပွဲဟာ AR တိုင်းပသိမ်မြို့မှာဒီကနေ့မနေ့အစောပိုင်းကကွယ်လွန်သွားပါတယ်။စီယာမအောင်ပွင့်ကိုဘိုးချုပ်ကြီးနေဝင်းရဲ့တော်လိုင်းကောင်စီအစိုးရက1968ခုနှစ်မှာဖမ်းဆီးထိသိမ်းခဲ့တဲ့အတွက်ပသိမ်ထောင်မှာတည်းနှစ်နေခဲ့ရပါတယ်။1989ခုနှစ်မှာတခါထပ်ဖမ်းခံရပြီးအင်းစိန်ထောင်မှာတည်းနှစ်နေခဲ့ရပါတယ်။ အဲဒီ1988ရည်တော်ပေါ်မှာပါဝင်ခဲ့တယ်လို့နိုင်ငံသားတည်နှံထာနာတွေကိုတည်နှံဖို့မူဖက်စ်စာပို့ဆက်လက်ဝဲထားရှိမှုတွေနဲ့ဖန်ဆီးခဲ့ပြီး1999ခုနှစ်မှာထောင်တယ်ရှိနှစ်6မှတ်ခံခဲ့ရပါတယ်။ထောင်ကျနေတဲ့ကာလအတွင်း2000ခုနှစ်မှာသူဟာ Helman Helmet ဆိုင်ဆရာစုချင်းမြင့်ခံခဲ့ရပါတယ်။2004ခုနှစ်မှာတော့ American ပြည်တော်စုအခြေဆိုင် CPJ ခေါ်တည်နှံသမားများကာကွယ်ရေးအဖွဲ့ကအပြည့်ပြဆိုင်ရာတည်လို့လက်ခွင့်စုချင်းမြင့်ခဲ့ပါတယ်။ ဆီယမောင်ဖွင့်ဟာလူကြီးယောကာနဲ့꿁လွန်ခဲ့တာဖြစ်ပြီး꿁လွန်ချိန်မှာအသက်84နှစ်ရှိသွားပြီးဖြစ်ပါရရှင်။ဒီနေ့မနေ့ကင်းသတင်းတွေကဒီလောက်ပါပဲရှင်။ RFA ကိုကြည့်ရှုနားဆင်တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။တွေ့မယ့်ကြည်လင်မြို့ပါ။